ကျွန်တော်စိတ်မဝင်စားဘူးဇော်မဲလုံးစိတ်မဝင်စားဘူးဇော်မဲလုံးစိတ်မဝင်စားဘူးဇော်မဲလုံးစိတ်မဝင်စားဘူးနောင်တက်လာမယ့်မျိုးဆက်တဲ့ generation C တွေကိုပဲစိတ်ဝင်စားတယ်နော်ဇော်မဲလုံးကိုစိတ်မဝင်စားဘူးကျွန်တော်ကဇော်မဲလုံးကိုစိတ်မဝင်စားဘူးကျွန်တော်ရဲ့အုံနောက်တွေထဲမှာအနောက်တက်လာမယ့်မျိုးဆက်တဲ့ generation C တွေခေါင်းဆောင်နေအေးသူတို့စိတ်ဝင်စားတယ်ဇော်မဲလုံးတို့မင်းအောင်လှိုင်တို့အာအာအုံနောက်ထဲဖြုတ်ထားလိုက်တယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီနောက်နေ့ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနော်ဘာပဲဆိုတော့တို့ဘလို့ပဲဖြစ်ဖြစ်ကွာလုံးဝအောင်နောက်ထဲမှာမထဲတာထမင်းစားလဲတို့စိတ်ကူးတဲ့တော့မထဲဘူးနော်ကျွန်တော်တို့ကမျိုးဆက်တစ်တည်းအနာကမျိုးဆက်တစ်တည်းအနာကလူငယ်တွေနော်သူတို့ဘလို့ခီးဆက်မလဲသူတို့ဘယ်လန်းတက်မလဲဒါတွေပဲကျွန်တော်တို့အုံနောက်ထဲမှာရှိတယ်နော်စကားကောင်မပြောရဘူးလေဇာနီတဲ့ဇာနီမင်းကလေးမမွေးဘူးလားဟမ်ကလေးမမွေးဘူးလားလို့စကားကောင်မပြောရဘူးဆိုတော့ပြောတတ်ကြမယ်ဇာနီမင်းကလေးမမွေးတော့ဘူးလားအဲ့ဒါဆိုရင်ဟမ်ကလေးမမွေးဘူးလားတော့ပေါက်လားမျိုးဆက်တစ်တည်းဆိုတာပွားများတယ်မွေးထုတ်ခြင်းစကလုံးကသွားတော့မွေးထုတ်ခြင်းရနေသွားတာလေအကမဲ့ကိုမှတ်တာဘာမပြီးသေးဘူးလဲဘာမပြီးသေးဘူးလဲအဲ့ဒါဆိုလို့ရှိရင်တော်လိုင်းပြီးမှကလေးမွေးရမှာလားဟမ်မွေးမဲ့ကလေးမိကိုမိမထားပါတော့ဟုတ်လားကိုယူထားတဲ့မိမကလေးမွေးရဲ့မွေးလားစိတ်နေပြီနေအောင်မမွေးသေးနဲ့အောင်တိုက်ပွဲပြီးမှမွေးလို့မင်းအဲ့လိုပြောမလားကြော်လေတိုက်ပွဲပြီးမှနင်ကလေးမွေးလောလောဆယ်မမွေးသေးတဲ့အောင်ထောင်းအောင်ထောင်းဆိုနင်အဲ့လိုပြောမလားကြော်လေဘာမဆိုင်ဘူးလေလေအခုမျိုးသက်တရားရွေးချယ်မှုလမ်းအောင်သွားနေပြီအဲ့ဒါကလေးမွေးဝင်တာနဲ့အတူတူပဲအုံနောက်သုံးတော့အုံနောက်သုံးတော့အခုမြန်မာနိုင်ငံမှာမျိုးသက်တွေကဒီလိုမျိုးဖောက်ထွက်လာတယ်ဆိုတာအဲ့ဒါကိုဝင်တဲ့အမျိုးသမီးရက်လန့်စေတာနဲ့တူနေတာသဘောပေါက်လားသဘောပေါက်လားသဘောပေါက်လားအခုရွေးချယ်ရတော့မှလေမျိုးဆက်တစ်တရားအားလုံးကဘယ်လန်းကိုသွားတော့မှလဲသဘောပေါက်လားဒါသုံးမြန်မာနိုင်ငံထဲမှာရှိနေတဲ့မျိုးဆက်တည်းအားလုံးကလည်းဘယ်နှောင်းသွားမယ်ဘလို့ရွေးချယ်ရမလဲဆိုတော့သူတို့အုံနောက်ထဲမှာရှိနေပြီ။၃နှစ်လောက်လုံးဘသူမားတယ်မှန်တယ်ဆိုတော့ပြည်တွင်းထဲမှာရှိနေတဲ့မျိုးဆက်တည်းလူငယ်တွေအားလုံးကအများကြီးသိနေပြီ။သဘောပေါက်လား။အဲ့ဒါကိုကျွန်တော်တို့တွေကအကုန်လုံးကရှင်းပြရမယ်ပြောပြရမယ်လေ PVAC ပဲ။အခုကလုံးဝပြည်တွင်းထဲမှာတော်လိုင်းရကြဆုံးနေတာမဟုတ်တော်လိုင်းရရရဆက်ဆက်ကိုအောင်မြင်တာရရဆက်ဆက်ကိုအောင်မြင်ပြီးတော့မှဟေးပြီလဲငါတို့အတန်းဝိုင်းနေမထဲတော့ဘူးဘာဖြစ်လို့လဲဆိုတော့အရင်ကြီးအလောက်ကြီးကိုရှင်းပြရတဲ့အတွက်ကြောင့်သိရင်လည်းငါတို့အတန်းဝိုင်းနေမထဲတော့ဘာလို့ဆိုအဆင်မပြေဘူးเนาะဘာဖြစ်လို့လဲဆိုတဲ့အခါကျတော့အဲ့လိုမျိုးလေးတွေကျွန်တော်တို့တွေကအဆင်မပြေတဲ့အတွက်ကြောင့်เนาะတော်လိုင်းရဘယ်တော့အောင်ပါလဲလို့မေးတဲ့တယောက်လေเนาะလာပြန်ပြီနောက်တဲ့တယောက်တော်လိုင်းရဘယ်တော့အောင်ပါလဲလို့မေးတာတဲ့တယောက်အဲ့ဒါမင်းအရင်ညံ့သွားပြီနိုင်ငံကြီးသားမှပြီးသားလို့တော်လိုင်းနေတိုင်းအောင်နေတာမင်းမျက်လုံးကန်းနေလားတော်လိုင်းနေတိုင်းအောင်နေတာမင်းမျက်လုံးကန်းနေလားတော်လိုင်းအောင်လို့ဒီမှာဒီအင်းကြီးတွေဝစ်ပြထားတာဗောနှလက်ဘိန်းတုံးရဲ့ချက်ကုံးရဲ့ဒီချိန်ကျွန်တော်တို့ပြောပြီဒီလားအာမနာတော့တော်လိုင်းဘယ်တော့အောင်မှလဲလို့လာမေးတဲ့သူတွေအားလုံးကျွန်တော်ပြောပြီဒီမှာလွတ်မြောက်နေမြေအင်းကြီးတွေဝစ်ပြတာအဲ့တော်လိုင်းအောင်လို့ဗောချက်ကုံးရဲ့ဟမ်မသိဘူးလား
တရက်တရက်မြန်မာနိုင်ငံအကြောင်းလီလာပါမြန်မာနိုင်ငံအကြောင်းလီလာပါဆိုဘယ်ဘာဟုတ်သွားလီလာလဲမသိဘူးနော်တရက်တရက်မြန်မာနိုင်ငံကိုကြည်လီလာပါမြန်မာနိုင်ငံကိုကြည်ပါမြန်မာနိုင်ငံကိုကြည်ပါဆိုတော့မြန်မာနိုင်ငံကိုတော့ကြည်တော့ကြည်တယ်ဘာဘယ်ဘယ်နေအောင်သွားကြည်ရလဲမသိဘူးအဲ့ဒီကမဟုတ်ဒါကတော့ဒီချိန်မှာကျွန်တော်တို့ပြောရမယ်လေနော် one ဩဒါကတော့ဒီလိုပဲပြောရမယ်လေကျွန်တော်တို့ကပြောပြမယ်မြန်မာတနိုင်ငံလုံးမှာခမရတို့တွေဒီတကယ်စစ်မြေပြင်မှာစစ်တိုက်နေတဲ့လူတွေကိုစိတ်ဝင်စားတာလားဒါမှမဟုတ်လို့ရှင်ခမရတို့နာမည်တယောက်ရဲ့နောက်ကိုလိုက်နေတာလားအဲ့တော့ခမရတို့အရင်ရှင်ပြောမြေပြင်မှာတကယ်စစ်တိုက်နေတဲ့လူကိုစိတ်ဝင်စားလားဒါမှမဟုတ်လို့ရှင်ခမရတို့နာမည်တူတယောက်ရဲ့နာမည်ဝယ်ခမရတို့စိတ်ဝင်စားရလားလူပုဂ္ဂိုလ်တူတယောက်ကိုပဲစိတ်ဝင်စားရလားအဲ့ဒါဆိုမှားသွားမယ်နော်အဲ့ဒါဆိုတော်လိုင်းရခမရတို့ထွက်လိုက်တော့ထွက်လိုက်တော့ခမရတို့လူပုဂ္ဂိုလ်တယောက်ရဲ့နောက်ကိုပဲခမရတို့လိုက်တယ်လူပုဂ္ဂိုလ်တယောက်ရဲ့နာမည်နောက်ကိုပဲခမရတို့ကလိုက်မယ်ဆိုလို့ရှိရင်တော်လိုင်းရထွက်လိုက်တော့โอเคတယ်နော်ရှင်းရှင်းပဲပြောပြလေကျွန်တော်ကအဲ့လိုမျိုးလူပုဂ္ဂိုလ်တယောက်ရဲ့နောက်ကိုလိုက်နေရလဲမဟုတ်ဘူးလူပုဂ္ဂိုလ်တယောက်ရဲ့နာမည်နောက်ကိုလည်းကျွန်တော်လိုက်နေရလဲမဟုတ်တကယ်တကယ်ကိုအားလုံးကမဟာမိတ်တိဆောက်ပြုမှရေးလေဖြင်းတဲ့နောက်ကိုလိုက်နေရေးလေစော်တဲ့နောက်ကိုလိုက်နေတော်ပေါက်လားခင်ဗျားတို့လူပုဂ္ဂိုလ်နောက်ကိုလိုက်တဲ့သူတွေကတတ်တ်သွားလိုက်တော့လူပုဂ္ဂိုလ်တယောက်ရဲ့နာမည်နောက်ကိုလိုက်နေတဲ့သူတွေတတ်တ်သွားလိုက်တော့အဆင်မပြေဘူးကျွန်တော်တို့ကဒီတော်လိုင်းမှာတနိုင်ငံလုံးကလူပုဂ္ဂိုလ်ရဲ့တယောက်ရဲ့နာမည်နောက်ကိုကျွန်တော်လိုက်နေရမှာမဟုတ်ဘူးလူပုဂ္ဂိုလ်တယောက်ရဲ့ဦးဆောင်မှုနောက်ကိုလည်းလိုက်နေရလည်းမဟုတ်ဘူးတနိုင်ငံလုံးရဲ့ပေါင်းစည်းခြင်းမဟာမိတ်နောက်ကိုကျွန်တော်လိုက်နေခင်ဗျားတို့မမြင်ရသေးတဲ့သူရဲကောင်းတွေအများကြီးရှိတယ်ခင်ဗျားတို့မမြင်သေးတဲ့သူရဲကောင်းတွေအများကြီးရှိတယ်အဲ့ဒါခမရလို့လိုက်နေတဲ့နမဲနဲ့လူပုဂ္ဂိုလ်တက်အများကြီးမြတ်တယ်။သဘောပေါက်လား။သဘောပေါက်လား။ခမရလို့အဲ့နမဲတစ်လုံးနဲ့လူပုဂ္ဂိုလ်နောက်ကိုပဲခမရလို့လိုက်နေ။ညှင်းမြတ်စွာကြာဆုံးသွားပြီးတော့မှအသက်ပေးသွားတဲ့လူတွေကြတော့ခမရလို့မလိလာဘူး။ရှမ်းပြည်နယ်မြောက်ပိုင်းအောင်မြင်တာပဲခမရလို့သိတယ်။ဒါပေမဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာအသက်ပေးသွားတဲ့ငငယ်လေးတွေလူငယ်လေးတွေကြတော့ခမရလို့မလိလာဘူး။နော်အဲ့ဒါမျိုးလေကရင်ပြည်နယ်မှာလည်းသူနေကောင်ခမရမလေးလားကရဟိုကကရမအောင်တိုင်းနယ်ပြည်နယ်14ခုမှာအဲ့ကျွန်တော်တို့အဲ့ဒါကြောင့်ပြောတာလူပုဂ္ဂိုလ်တယောက်နာမည်လာမပြောနဲ့ကျွန်တော်အဲ့ဒီနောက်ကိုမလိုက်ဘူးသဘောပေါက်လားမသိနော်ကျွန်တော်တို့ကအားလုံးမဟာမိတ်သွားတာကချင်ပြားကင်ချက်ဗမာမော်ရကန်ရှေ့အားလုံးမဟာမိတ်တိဆောက်ပြီးသွားတာအဲ့တော့အားလုံးမြားတွေအားလုံးတနိုင်ငံလုံးကိုချိန်ထားတာအေးအဲ့ဒီနောက်ကိုပဲစိတ်ဝင်စားတယ်အဲ့ဒါကိုပဲကြည့်တယ်နော်တခါလာလဲခင်ဗျားတို့အဲ့ဒါကြောင့်ခင်ဗျားတို့လူပုဂ္ဂိုလ်နောက်နဲ့နာမည်နောက်လိုက်တဲ့သူကခင်ဗျားတို့တွေလိုက်လွင့်ပြီဆိုလို့ရှိရင်အဲ့လူပုဂ္ဂိုလ်နာမည်ပဲခင်ဗျားတို့ပြောတယ်အဲ့လူအကြောင်းပဲပြောတယ်ကျွန်တော်တို့ကအဲ့လူနောက်ကိုလည်းလိုက်ညာမဟုတ်အဲ့ပုဂ္ဂိုလ်နောက်ကိုလည်းလိုက်ညာမဟုတ်တနိုင်ငံလုံးရဲ့မဟာမိတ်အင်အားကြီးတဲ့တော်လိုင်းနောက်ကိုကျွန်တော်လိုက်နေတယ်နော်အဲ့ဒါလေးတွေကျွန်တော်တို့အဲ့ဒါသိဖို့အရေးကြီးတယ်အဲ့ဒါအရန်အရေးကြီးတယ်ဒါအရန်အရေးကြီးတယ်ဒီအချက်လေးအရာရေးကြီးတယ်ဒါအမှန်တရားပဲအဲ့တော့ကျွန်တော်တို့ရဲ့နှလုံးသားရဲ့ထဲမှာနေရာပေးထားတာဒီမှာကြည့်နောက်တက်မလက်ပြန်ကြလို့ရှိရင်နောက်တက်6ခုအလံနောက်တက်6ခုထပ်တူးမယ်နော်အလံနောက်တက်6ခုထပ်တူးမယ်ပြီးပြီးအစီပဲဘာဖြစ်လဲကျွန်တော်တို့ဒါလူပုဂ္ဂိုလ်နောက်လိုက်ညာမဟုတ်ဘူးအားလုံးကမဟာမိတ်တိဆောက်ပြီးသွားနေတယ်ဆိုတာကိုလက်တွေ့ပြတာအားလုံးကမဟာမိတ်တိဆောက်ပြီးတော့မှတွဲလက်ညီညီနဲ့ကျွန်တော်တို့တွေဒီအားလုံးဒီအောင်မြင်မှုတွေကိုစုခုနေတယ်ဆိုတာကိုလက်တွေ့ပြတာလေ။နော်။ဒီမှာကြည့်လူပုဂ္ဂိုလ်နာမည်ဘာမှမရေးထားဘူး။တွေ့ရနော်။ခင်ဗျားတို့လူပုဂ္ဂိုလ်နာမည်ရေးထားလား။မရေးထားဘူးနော်။ခင်ဗျားတို့အဲဒီမှာကြည့်မျိုးပါတိုင်ပြီးအောင်ပွဲခံမယ်တဲ့။ Yes ။မျိုးပါတိုင်ပြီးအောင်ပွဲခံမယ်တဲ့။အများကြီးကျေးဇူးတင်ပါတယ်။